အားလုံးပဲမင်္ဂလာပါရှင်။ Revo Rebuy Monies Channel မှာကြိုဆိုလိုက်ပါတယ်ရှင်။အခုတစ်ခေါက်မှာတော့ဆီယမကြီးခင်ဆွေဦးရဲ့အင်ဂျင်ရကုံဆိုတဲ့လုံချင်းဝိတ္ထုစာအုပ်လေးကိုဖတ်ပြသွားမှာဖြစ်ပါတယ်ရှင်။ဒီစာအုပ်ကိုဖတ်ရှု권ပြုပါရန်သက်ဆိုင်သူများအားလုံးထံသို့ဒီကနေပဲမေတ္တာရက်ခံခွင့်တောင်းလိုက်ပါတယ်ရှင်။စာအုပ်လေးကိုမဖတ်ပြခင်ဆီယမကြီးရဲ့အကြောင်းလေးကိုစာအုပ်ရဲ့ရှင်းမြတ်နာမှာပါတဲ့အတွက်နေငယ်ဖျက်ပြပေးခြင်းပါတယ်ရှင်2006ခုနှစ်ပခုတ်ကူဦးအောင်ဖေးစာပေစုတသက်တာစာပေစုဒေါ်ခင်ဆွေဦးဝင်းစာခွင်ပိတ်ခင်ဆွေဦးအဖအစာရေးဆရာကြီးမဟာဆွေအမိဒေါ်ကြည်ကြည်တို့မှ1933ခုနှစ်ဒီဇင်ဘာလ1ရက်နေ့တွင်စကိုင်းမြို့၌မွေးဖွားသည်1956ခုနှစ်တွင်မန္တလေးတက္ကသိုလ်မှဝိဇ္ဇာဘွဲ့ရရှိခဲ့သည်1969ခုနှစ်တွင်ဘီဒီဘွဲကိုရရှိခဲ့သည်ပထမဦးဆုံးလုံချင်းဝိတ္ထုမှာဒို့တိုင်းဌာနီဖြစ်သည်1952-53ခုနှစ်တွင်မြန်မာစာမဂ္ဂဇင်းတွင်တွဲဖက်စာတီးအဖြစ်တာဝန်ယူခဲ့သည်ခင်ဆွေဦးကလောင်အမည်ဖြင့်1946ခုနှစ်ထုတ်တန်တော်ဆင့်သတင်းစာတွင်ကလေးကဏ္ဍ၌ဝိတ္ထုများစောင်းမားများစတင်ရေးသားခဲ့သည်တန်တော်ဆင့်သတင်းစာတွင်ကလေးကန္ဓာစာတိအဖွဲ့ဝင်လည်းဖြစ်ခဲ့သည်ထင်ရှားသောလုံချင်းဝိတ္ထုအချို့မှာအင်ဂျင်ရကုံ1966တိန်တောက်ချိန်1968နေကြီးဖြာတော့နွေးလိမ့်မယ်1982ချစ်ချင်းဆိုမယ်1983ဘဝနှစ်မုံတိုင်းမြဘဝပလဲငုံစုံတော်မြိုင်လွင်ညကေရှင်အုံမာမိုးနှင်းရီမိုးပန်းဝေဝေဂန့်ကော်ဦးလှေတစင်းနှင့်ရွက်လွင့်မယ်တို့ဖြစ်၏ဝိတုတို့ပေါင်းချုပ်များအဖြစ်ခင်းနှင့်အတူ1962ငိန်ချမ်းပါစေ1963အလှအပ1969တို့ကိုလည်းထုတ်ဝေခဲ့သည်ငိန်ချမ်းပါစေဝိတုတို့ပေါင်းချုပ်ဖြင့်1963ခုနှစ်အတွက်အနုပညာစာပေဆိုင်ရာစုဝင်းစာခွင်ပိတ်အမျိုးသားစာပေစုကိုရရှိခဲ့သည်အမည်ရင်ဒေါ်ခင်ဆွေဦးဖြစ်သည်နေရာလိပ်စာတော့ပါတယ်ပေါ့နော်နေရာလိပ်စာလေးတော့ချန်လက်ထားခဲ့ပါမယ်ရှင်အင်ဂျင်ရကုံအခန်း1စောင်းကားကျွလူလီပြီနွေရာသည်လည်းမပီတတ်သေးဝိုးဝါထွေးစေနေပူလိုညချမ်းတပေါင်းလာတယံရေဟုဆိုရိုးရှိခဲ့လေရာညအေးနေပူမြူမောင်ဝေဆိုင်၍လေပြည်တိုင်းဝိုင်းဝန်းရစ်လျက်ခသည့်ရတုတို့ကြောင်းခဲ့လူပီတီထိုကြောင့်လဲအင်ဂျင်ရကုံခြံထဲမှအင်ဂျင်ပွင့်တို့သည်အစွမ်းကုန်ဖူးပွင့်ရန်ဟန်ရေးတပြပြနှင့်ရှိလေသည်ပွင့်တော့မယ်ပွင့်တော့မယ်အချိန်မကျသေးဘူးလားဟုကြွေးကြော်နေသည်အောင်ယောင်လဲရှိသည်အုပ်အောငှက်ငယ်ဤနှွေဦးကိုကြိုဆိုသောတေးတံကိုနားဆွင့်လျက်မဆောင်မဲနေလင်ခဏနှင့်ကုန်၍စောင့်လင်ကြာတက်လေသောကိုရွှေအချိန်ကြီးကိုသာစောင့်နေရတော်သည်အချိန်ဆိုသည်မှာမကုံစေခြင်းလင်မြန်မြန်ကုန်၍ကုံစေခြင်းလင်မကုံနိုင်လေသောအရာသည်တတော်ပင်ကန့်လန့်တိုက်နိုင်သောအရာပေတကားကုံမဲကုံစေခြင်းလာပြီသို့သောကုံလည်းမကုံနိုင်အော်အချိန်ရဲ့ဟုသာမေတ္တာခမညာငိုညီးချင်ရှာလေသည်ဒါတော့မေတ္တသည်စိတ်ထက်ကြံ့ခိုင်သောမိန်းမတစ်ယောက်ဖြစ်လေသည်သူသည်အချိန်ကိုလက်ချိုးရေတွက်၍ဘယ်တော့မှစိတ်မောခဲ့သူမဟုတ်ပေလှုပ်ချင်တာတွေများခဲ့လွန်၍ချိန်ကုန်မှကိုပဲစိုးရင်ခဲ့သူဖြစ်ပေသည်ယခင်ကဆိုလျင်သူ၏အင်ဂျင်ရကုံခြံထဲတွင်အင်ဂျင်ပန်းတို့ဖူးပွင့်ရန်တာဆူသည်ကိုဘယ်တော့မှသတိပြုမိခဲ့သည်မဟုတ်သူသည့်အခါတွင်ခရေပွင့်တို့ငုံအာမွှေးမွေးတပွေးပွေးနှင့်ပွင့်ကြသည်ကိုလည်းအမှတ်မထားမိခဲ့ပေတင်းပြန့်ကြိုင်လှန်သောခရီးရနံ့ကိုလေညင်းကတဲဆောင်ခဲ့လဲမိမိမသိခဲ့ပေယခုမူကားနေ့စွဲ28/58တဲ့ရေတဲ့တစိတ်လူကြုံနဲ့ပေးရအောင်လို့အထူးသတိတရစာရေးလိုက်တယ်ရန်ကုန်ကနေမိုင်260ကျော်ဝေးတဲ့ပင်လယ်ရေပြင်ကြီးကို28နာရီကြာလောက်ဖြတ်ကျော်ပြီးအကျဉ်းသမားများစုဝေးရာဒီကျွန်းလေးကိုရောက်ခဲ့တယ်။လမ်းမှာမ
မောင်ရဲ့ရဲဘော်တချို့တွေဟာလှိုင်းမှုပြီးအန်ကြတယ်တလိမ့်လိမ့်နဲ့လှိုင်းရဲ့တန်ဟာအတော်ပြင်းထန်သားကွယ်မောင်တို့ရီတီတီနဲ့နည်းနည်းမူယုံကလွဲပြီးမအံ့ဘူးတော်ပါသေးရဲ့မောင်တို့ဟာဝင်းစာကွင်းပိတ်ခေါ်တဲ့နိုင်ငံရေးအကျဉ်းသမားဖြစ်ပေမဲ့လည်းရာဇဝတ်မှုကျူးလွန်တဲ့ရာဇဝတ်သားများလိုပဲခုဆက်ဆံကြတယ်လမ်းမှာအလွန်မာတဲ့လုံဒီထမင်းနဲ့ငပိကျော်ဝင်းစာကွင်းပိတ်ပဇွန်ချောက်မပါတဲရှက်ရှက်နဲ့စားရတယ်ပေါမုံကလည်းကွာမာချောက်နေရပဲသွားစားညကမောင်တညလုံးအိတ်မပြောဘူးမောင်တသက်နဲ့တကူရင်မဟာစဘူးတိတ်ဟာတာပဲမောင်ရဲ့ဇနီးရဲ့သမီးနဲ့သားတို့ကိုတိတ်လွမ်းတာပဲဒီတော့မှပဲမောင်ရင်ထဲမှာရှိတဲ့နှလုံးသားဟာသွေးသားနဲ့တိဆောက်ထားတဲ့ဆိုင်ခဲပါလားလို့တွေးမိလာတယ်။စိုက်ထားတဲ့နေရာကနေ9မိုင်လောက်ဝေးတဲ့ထောင်ကိုအတော်ပဲဟောင်းနှွမ်းဆုပ်ပြက်နေတဲ့လော်လီကားကြီးစီးသွားရတယ်။လမ်းကတော့တောလမ်းတက်တက်ပဲ။တဆင့်တက်တော့တထောင်ကျော်ဆိုရလိုတောင်စင်းတောင်တက်မောင်းနေရတယ်။လမ်းဘေးနှစ်ဖက်မှာလည်းတစ်ပင်ခြုံတွေဆေးပစ်ပင်တွေလှုပ်ပေါ်တာပဲ။မောင်တို့ရဲ့ကားဟောင်းကြီးကလည်းအချိန်နဲ့ဂျိုးဂျိုးချင်းချင်းလှိမ့်လို့မောင်တော့ဖက်စစ်ဂျပန်တိုက်တုံးကမသိဒီတခါတော့ကိုကိုကျွန်းမှာကားမောက်ပြီးရေတိမ်နဲ့တေးရကြီးရဲ့လေးလို့ရင်နာနာတွေးမိရဲ့တက်ရီဒါပေမဲ့မောင်တို့ရဲ့စိတ်ထက်ကမကြဘူးဒီလိုအပင်မန်းစင်းရဲဒဏ်တွေကိုတော့မောင်ခံနိုင်ရှိပါတယ်ငဖယ်များလို့ပေါ့ဒုသားပေသားရသွားပြီလမ်းတစ်လျှောက်လုံးမောင်တို့တချင်းတောင်စုမိသေးတယ်ဆရာမျိုးမငိမ့်ဆက်တဲ့ကဘာငင်းငင်းရေးတချင်းမမိသေးလားပြီးကင်းမှာကျင်းပတဲ့ပစိဖိတ်ဒေသဆိုင်ရာကဘာငင်းငင်းရေးအစည်းအဝေးကြီးအတွက်ရေးဖွဲ့ပေးတဲ့တချင်းလေဒါနဲ့ဆိုပါစို့ည9နာရီလောက်မှာထောင်ကိုရောက်ပြီးအဆောင်လွတ်တစ်ခုမှာမောင်တို့ကိုစုထားတယ်အဆောင်တွေဟာမြေပေါ်မှာတိဆောက်ထားတဲ့တန်လျားရှည်တွေပဲပပတ်လည်းမှာတန်ဆူးကျိုးကာရန်ထားတယ်ပင်လယ်ကမ်းခြေကလှိုင်းတန်လှေတန်တွေအမြဲမပြတ်လိုပဲကြားနေရတယ်ကာဒီယန်ညှီဟောက်ဟောက်စိမ့်ရွှေရွှေအနံ့များရှူရှိုက်နေရတယ်။အဆောင်ဝင်းတဲ့ကအိမ်သာအနံ့တက်ကစိုးလာပါပြီ။ပြီးတော့ချင်းနဲ့ကြဘိုးဆိုတာကတော့မောင်တို့နဲ့ပလဲပသံကိုတင့်လို့မောင်တို့ငရဲတိုင်းမျိုးရောက်ခဲ့တဲ့တက်ရဲ့ပင်လယ်လိုင်းမူလာလို့မောင်တို့မှတိတ်အိတ်ချင်နေရပဲ။ဒါထက်ဒီစာဟာတက်စီကိုလွယ်လွယ်ကူကူပေးရတဲ့စာမဟုတ်ဘူး။ကိုကိုကျွန်းပြန်တခင်ဖေအောင်နဲ့တိတ်တဆိတ်ပါလိုက်ရမယ်စာပဲ။ခမရလဲမောင်နဲ့တက်ကိုငဲ့လွန်းလို့တာပေါ့။မောင်တို့အဖိုးကတော့သားမယားကိုမတွေ့ရတော့ပဲတန်ကျိုးနဲ့သာဆက်တွေ့ရတော့မယ်တန်ကျိုးအတွက်ကြတဲ့ငွေကိုမောင်တို့ပါလာတဲ့ငွေတွေကပေးရတယ်တန်ကျိုးကလည်းဓာတ်ရိုက်မပို့ရဘူးထောင်ပိုင်ကအကျဉ်းဌာနမင်းကြီးစီကိုအစီရင်ခံစာသဘောမျိုးပို့ရတယ်ခုဒီစာအတွက်6ချက်နဲ့ပြား40ကြတယ်ဒီတန်ကျိုးစာရဲ့မိတ်တူကိုတက်ရလောက်ပြီးထင်တယ်အစီရင်ခံစာသဘောဆိုတော့မိတ်တူပဲရလိမ့်မယ်လို့မောင်တွက်ထားပြီးသားပဲအကျဉ်းဌာနမင်းကြီးရန်ကုန်ဥထိန်ဝင်းကျမ်းမာကျောင်းကိုအမှတ်30အင်ဂျင်ရကုံချံဘောက်ထော်နေဒေါ်မီတက်အားအကြောင်းကြားပေးပါထောင်ပိုင်တက်ဟုတ်ရဲ့လားတက်ကိုင်းမောင်စာလဲရှည်သွားပြီသမီးလက်ဝင်းနဲ့တားအောင်ကျော်ဝင်းတို့ကိုလည်းအထူးအောက်မေ့လွမ်းဆွတ်ကြောင်းပြောပြပါသူတို့လိမ္မာရေးချရှိအောင်တက်ကအကူဆိုင်ပါသူတို့လူအဖိုးတန်လေးများဖြစ်လာဖို့အရေးကြီးတယ်အားလုံးရှင်လန်းတာယာအေးမြပါစေထိန်ဝင်းအိမ်ပရင်ပေါက်ခေါင်းရင်ဘတ်နှင့်ကက်လျက်ပေါက်ရောက်နေသောခီးပင်မခီးပွင့်ငယ်နှပွင့်သည်အတားယာပင်ရှောကနေမြေထက်သို့ကျွေ၍ကျလာလေသည်မေတ္တဤမျက်ရည်နှစ်ပေါက်သည်လည်းပရင်တကားပေါင်ပေါ်သို့ကျကျွေလာလေသည်မေတ္တဖို့ဤမျက်ရည်ကျရခြင်းမှာအလွန်ပြော့ညံ့သောအလောဟုအရင်ကတွေးခဲ့မိလေသည်မှတ်မှတ်ရရယခုအသက်38နှစ်အထိမေတ္တမငိုခဲ့သည်မှာအတော်ကြာပြီပြီ။တားငယ်ဆုံး9လသားအရွယ်တွင်ဆုံးနာတောင်မျက်ရည်မကျခဲ့ပြီ။ဒီတော့အမေကပင်နာကြီးစွာဟဲ့ကြောက်ရုံမှပေထုံမှကိုမျိုးနှစ်မရဲ့ငါမေးလေးကိုမတနာတော့ဘူးလား။နင်းကြောင့်တေးရတာအမိုင်မရဲ့ဟုလူးလိန်ကစကားနဲ့ထေလေသည်။ဒီတော့မေတ္တသည်နှခမ်းကွေးတုံဆိုယုံမဲမဲ၍ရီဝေသောမျက်လုံးအစုံနှင့်အမေဖြစ်သူအား၎င်းတာဤရုပ်အလောင်းကို၎င်းငေးကြောင်ကကြည်နေမိခဲ့သည်မေပြောသလိုပင်မိမိစိတ်ထုံပေပေနိုင်ခဲ့သည်မှာအတော်ကြာပြီဖြစ်သည်သို့သောယခုမူကဤအမာခံစိတ်ဓာတ်တို့သည်အဘယ်သို့လွင့်စင်ပြေးလေသည်စင်စစ်ကိုထိန်ဝင်းပြောတဲ့ကဲ့သို့ပင်မိမိတို့နှလုံးသားသည်
သွေးသားနှင့်တိဆောက်ထားသောအဆိုင်ခဲပေတကားချစ်ရွှင်တနာဟုသောခံစားမှုများကိုအဘယ်လူသားလွန်ဆန်ဝင့်ပါမည်နည်းတို့ကြောင့်တကွချစ်သူကိုယ်ကွင်းမူလဲတယူတတတောကပြပါပြင်းစွာနှိပ်ဆက်ညံ့တကောင်နှလုံးလောင်လျက်တဲခေါင်တုံရိုက်ဖိုကျင်တိုက်သို့လိုက်လိုက်လဲလဲညက်ရီရွှဲနှင့်ဝမ်းကွဲထက်လောင်တပြောင်းပြောင်းတီဟုဆိုရိုးရှိခဲ့သည်မဟုတ်ပါလောနီလွင်လွင်စိမ်မန်းပွင့်တို့သည်တိမ်ယောင်စုံနောက်ခံလျက်ပွင့်နေကြသည်မှာလှလဲလှပလွမ်းလဲလွမ်းစုတ်ဖွယ်ရာကောင်းသောသဘာဝပကြီကားချက်နှင့်သာတူတော်သည်စိမ်းမြမြမျက်ခင်းပြင်မော်ဝဲငှုရွှေဝါဝါခရမ်းပြပြင်းမပန်းနှင့်စိမ်မန်းနီနီတို့သည်လွင်လွင်ကျင်းလျက်ပန်းမွေရာခင်းလေသည်ညနေလေညင်းအေးသည်ညင်သာစွာတိုက်ခတ်လာသည်ဗမစ်တန်ကစားထားသောလက်ဝင်းဤတကူလုံးမှာချွေးများရွှဲနှင်နေသည်စပိုရှက်အစိမ့်နုနုဘောင်းမီအဖြူရှည်နှင့်သူလေးဤကြော့ရှင်းသောကိုလုံးလေးမှာများစွာတင့်တယ်လေသည်ဗတ်တန်ကိုပခုံးထက်တွင်ထမ်းလျက်ရွက်ဖြူဖနက်ကိုအတာမချွတ်ကာဧကန်းကိုဖြတ်ကျော်ပြီးစာကြည့်ခန်းထဲသို့ဝင်လာခဲ့သည်စာကြည့်ခန်းထဲမှတစုံတဝိစာရွက်များတစ်ဖြက်ဖြက်လှန်လောတံကိုကြားနေရသဖြင့်လက်ဝင်းဤတချင်းတန်သည်ပြုံးကနေတိတ်သွားလေသည်ခန်းနာတည်တတ်သောစာကြည့်ခန်းကစာအုပ်ဘီရိုများနှင့်ပြည့်နှက်နေသည်စာအုပ်တွေမှာအမျိုးပေါင်းစုံဘီရိုတိုင်း၌ပြည့်နေပြန်သည်လက်ဝင်းသည်စာအုပ်စင်တစ်ခုရှိတွင်ရှိသောလူရွယ်တယောက်၏နောက်ကျောကိုတွေ့မြင်လိုက်ရသဖြင့်မျက်မှောင်ကျုပ်လိုက်မိလေသည်ကျမ်းပြင်အချို့တွင်စာအုပ်တွေပြန့်ကျဲနေသည့်အပြင်ရခင်ကတည်တည်တတ်တတ်စီထားခဲ့သောစာအုပ်များကစင်မော်တွင်ဖြူပြဲနှင့်ပွားနေသည်ထိုလူရွယ်ကစာအုပ်တော့ကိုတဲတဲမဲမဲဖက်ကြည့်နေသည်ဘေးဘက်ဝင်းကျင်ကိုအမှုထားမိဟန်မတူလက်ဝင်းသည်အတော်ပင်စိတ်ဆိုး၍သွားမိလေသည်နှုတ်ခမ်းများတင်းတင်းစေကနောက်မှဒီမဲဒီမဲခေါ်တော်လဲလူရွယ်ကလှုပ်တောင်မလှုပ်စာအုပ်ကိုသာစိုက်ကြည့်နေသည်ဒီမဲရှင့်ကျမခေါ်နေရမကြဘူးလားလူရွယ်ကားမလို့အိုးဘဲ့နယ်လဲကျမစာအုပ်တွေလဲဖွာထားတာကြည့်ပါဦးဖိဖိစာအုပ်တွေကိုတည်တည်တတ်တတ်စီထားတာကိုတခါတည်းတအုပ်စီဆွဲကြည့်ရမဟုတ်ဘူးရှင်းမသူလဲဒီမှာဒီမှာမကြဘူးလားရှင့်လူရွယ်သည်အိန္ဒြေမပြက်နောက်သို့အตาလှဲ့ကြည့်လိုက်သည်သူဤထူထဲသောမျက်မှန်အောက်မှဆူးရှတောက်ပြောင်သောမျက်လုံးအစုံကိုတွေ့မြင်ရလေသည်သူဤအဝတ်များကပင်ဤတပတ်နွမ်းပိတ်ဖြူရှက်အကွက်စိတ်စိတ်ချီလုံးကြီးနှင့်နှုံနဲ့သောအစဉ်အပြင်ကိုတွေ့မြင်ရလေသည်လူရွယ်သည်လှမ်းကြည့်ပြီးမှတဖန်စာအုပ်ကိုပြန်၍စိုက်ကြည့်နေပြန်သည်ရှင်းမလို့လူလဲကျမပြောနေရအောင်နားမကြောက်လားလက်ဝင်းသည်စိတ်မရှိတော့သလိုထိုသူ၏ပခုံးကိုဗတ်တန်အဖျားနှင့်တအားဖြူထိုးကအော်လိုက်သည်ခဏလေးခမညာကျွန်တော်အာယုံပြတ်သွားမှဆိုလို့အင်တန်စိတ်ဝင်စားစရာကောင်းတဲ့စာအုပ်တအုပ်ပဲဗျာထိုသူသည်နောက်သို့လှည့်မကြည့်ပဲလက်ကာပြကာတည်ငြိမ်စွာပြောလိုက်လေသည်သူ၏အတန်သည်ခန့်ညားသည်အတန်ဩဇာကောင်းတဲ့ကြည်လဲကြည်ပီလဲပီတာသည်သွေနှဲ့တော်လူဟန်နဲ့မလိုက်အောင်ပင်အတန်၏လိုင်းမှာကြီးမားလှသည်အတန်မှာလုံလဲလုံသည်လက်ဝင်း၏စိတ်ဆိုးကမပြေနိုင်သည်ကြည့်ရင်လည်းအသာဆွဲယူကြည့်ပါလားရှင်ဘာဖြစ်လို့စာအုပ်တွေကိုပြစ်စလက်ခတ်ဖွာထားရတာလဲပြီးတော့ခေါ်မကြောင်းအောင်မကြားနဲ့ရှင်သိပ်ရိုင်းတဲ့လူပဲရိုင်းနေထိုသူသည်မျက်နှာနဲ့စာအုပ်ကိုမခွာဘဲလက်ဝင်းစကားကိုပဲ့တင်ထက်လိုက်လေသည်ဟုတ်တယ်ရိုင်းနေလက်ဝင်းသည်ထိုသူနှင့်မျက်နှာချင်းဆိုင်ရက်လျက်နေပြီးဖွာရရာနဲ့မတည်မတက်ဖြစ်နေသောထိုသူ၏စပင်ကိုငေးကာကြည့်ရင်ခက်ဆက်ဆက်လေးပြောလိုက်မိသည်ရိုင်းနေဆိုတာဘာကိုပြောတာလဲတော်တော်ကွာပြောတဲ့လူပဲရိုင်းနေဆိုတာမရင်ကြီးတာကိုပြောတာကဲသိပလားထိုသူကပြုံးနေသည်သို့တော်လဲစာအုပ်ကိုကကြည့်မြဲပင်သည်ရှင်ပါပြုံးတာလဲကျမကိုလောင်တာလားမလောင်ပါဘူးဗျာကျွန်တော်စဉ်းစားမိလို့ပါဘာလဲလက်ဝင်းကရန်ဆွဲငေါငေါနဲ့ပြောလိုက်မိလေသည်ဒီမှာဘသူကများရိုင်းနေတယ်လဲဆိုတာစဉ်းစားမိလို့ပါလူတစ်ဖက်သားကိုစိတ်နှောက်ရှက်ဖြစ်စေတဲ့လူဟာရိုင်းနေသူပဲမဟုတ်လားခမည်းတော်ကိုနှောက်ရက်ပေးနေပြီအလိုရှင်ကငဖေကပြောင်းပြန်ပြောမလို့လားရှင်ရှင်ဟာရုပ်ကလေးနဲ့မလိုက်အောင်ဒေါသမထွက်ပါနဲ့လေကျွန်တော်ဟာခမည်းရဲ့ရန်သူမဟုတ်ပါဘူးလက်ဝင်းက
ထိုလူထူးလူဆန်းအားဗဇက်ဟငေးကတွေ့ဝေစဲတွင်အဲ့လေကျွန်တော်အနေနဲ့ခမည်းကိုနှောက်ယှက်ပြုမိတယ်ဆိုရင်တောင်းပန်ပါတယ်ကျွန်တော်ဘက်ကခမည်းကိုရိုင်းမိတယ်လို့ဖြစ်သွားတယ်ခမည်းဘက်ကကျွန်တော်ကိုရိုင်းတယ်ဆိုတာလဲဝန်ခံပေါ့ဗျာအမဲဘာလို့ဝန်ခံရမှာလဲကျမအရှင်ကိုဘာများရိုင်းပြလို့လဲရှိပါစေလေမိမဆိုတာဝန်ခံဖို့အလွန်ဝင်လေးတဲ့တတဝါပဲနေစမ်းမအောင်ရှင့်ရှင်ဘသူအခွင့်နဲ့ကျမဖေဖေရဲ့စာအုပ်ခန်းကိုဝင့်မှွေရလဲလက်ဝင်းကအောင်းနိုင်သောစစ်သူကြီးလေးတန်မျိုးဖြင့်မေးလိုက်လေသည်ဆရာကတော့ဒေါ်မေသက်စီကခွင့်ရပါတယ်စာအုပ်တွေဖျို့ပြဲလှုပ်ထားတာကတော့မပြောအောင်မလဲပြီးတော့ကျွန်တော်ပြန်စီပေးမှာပေါ့ဗျာစာအုပ်တွေဖတ်ချင်တာများပြီးအမောတော်ဆွဲဆွဲပြီးကြည့်မိလို့ဒီလိုဖြစ်သွားရတယ်လူတွေမှာလောဘမျိုးမျိုးရှိရမဟုတ်လားဗျငွေလောဘဂုံလောဘကျွန်တော်တတ်မှတ်တာကတော့စာအုပ်လောဘစာအုပ်လောဘဟုတ်တယ်ဒီစာအုပ်တွေအားလုံးကိုအငမ်းမြဖတ်ချင်လာတယ်ခုကျွန်တော်ဖတ်နေတဲ့ Economics Analysis စာအုပ်ကတိတ်အဖိုးတန်တာပဲမြန်မာလိုတော့ဘောဂဗေဒစစ်တမ်းပေါ့ဗျာကန်နက်ဘူဒင်းရေးရလေအဲ့ဒါတော့ခဏယူသွားခွင့်ပြုဗျာကျွန်တော်ကရောစီကနေဆရာကတော်စီကနေအခွင့်ရပါပြီကျွန်တော်ဟာစာအုပ်ကိုချစ်မြတ်နိုးသလိုကိုယ်လည်းကိုးကွယ်ပါတယ်ဗျအဲ့ဒါဖိဖိစာအုပ်တွေဖိဖိကသူ့စာအုပ်တွေကိုတိတ်ယူနေတာရှင့်ဒါကြောင့်ကျမကဒီစာအုပ်ခန်းကိုစာကြည့်ခန်းကိုတာဝန်ယူရှင်းနေရတာပဲစာအုပ်တွေကိုဖုံမတင်စေရဘူးမှုစောပိုးဟက်ချေစောမနှံစေရဘူးဖိဖိစာအုပ်တွေဟာအမြဲပြုံးနဲ့တင်းနေရပဲလက်ဝင်းသည်ခက်ငင်းငင်းကြောပြနေသည်ပြီးတော့ဆရာဟာစာအုပ်တွေကိုအလှပြအောင်နေမကဘူးဖတ်လဲအလွန်ဖတ်သူပဲဖတ်တဲ့လောက်မှတ်လဲမှတ်နိုင်တယ်ဆရာဟာတတော်ကိုကြီးညိုလေးစားဖို့ကောင်းတဲ့လူတစ်ယောက်ပါပဲဖေဖေနဲ့ကပ်ပေါင်းတဲ့လူတိုင်းဟာဖေဖေကိုဘယ်သူမှမလေးစားဘဲမနေနိုင်ဘူးလက်ဝင်းသည်သူ့ဖေဖေအကြောင်းပြောရင်းပင်မျက်လုံးများမှာရီဝေလာလေသည်လူရဲသည်ဘောဂဗေဒစစ်တန်စာအုပ်ထူကြီးကိုလက်ကြားညှက်ကင်ရဲ့စာအုပ်စင်မှကလထိုင်ရှိရာသို့လျှောက်လာကထိုင်ချရင်းခမည်းဟာဆရာရဲ့သမီးကြီးမဟုတ်လားနမယဘလို့ခေါ်တယ်လဲ။အော်ရိုင်းနေလို့လည်းမထင်ပါနဲ့နော်။လက်ဝင်းလက်ဝင်းကတံပြက်နှစ်ဖြီသည်။အော်လက်ဝင်းတဲ့လား။တော်တော်ချစ်ဖို့ကောင်းတဲ့နမီပဲ။လူကလည်းချစ်ဖို့ကောင်းတာပဲလေ။ဘာ?သို့တော့ထိုသူကမဖြုံဟန်ရှိသည်။နမီချစ်စရာကောင်းသလောက်လူလည်းချစ်စရာကောင်းတယ်လို့ပြောတာပါ။ဟုအေးဆေးစွာပြောလိုက်သည်။လက်ဝင်းသည်လူကစားဝမ်းနဲ့မှရေရွတ်ရင်မျက်ဆောင်ထိုးလိုက်လေသည်ဆရာမသားတယောက်ရှိသေးရဲ့မဟုတ်လားရှိတယ်နမယ်သိကျင်သေးရင်တော့အောင်ကျော်ဝင်းနဲ့လက်ဝင်းကအရွက်တိုက်ပြောလိုက်လေသည်အောင်ကျော်ဝင်းဆိုတာကတော့ဇက်ဟန်ပါသွားတယ်ထိုသူကအမှုမထားဟန်နဲ့ပြောလိုက်လေသည်ပြီးနောက်ထိုင်ရာမှတဖန်ထကဖြူဖျဲဖြစ်နေသောစာအုပ်များကိုစီကဘီရိုဘော်တွင်ပြန်၍နေသားတကြဖြစ်အောင်ထက်နေသည်လက်ဝင်းသည်ထိုသူအားအကဲခတ်ငေးကြည့်နေရမှစာအုပ်တွေကျမစီထားတဲ့အတိုင်းပြန်စီနော်စိတ်ချပါနေရာလွဲမှားနေရင်ခမည်းပြောပေါ့ဗျာဒါထက်ခမည်းသက်ဘလောက်ရှိပြီလဲမစီမဆိုင်ကြားဖြတ်မေးလိုက်လေသည်ထိုသူသည်သူပြောချင်ရများကိုဘာမဆိုစွပ်ပြောတတ်ဟန်သူတော့လူစားဖြစ်လေသည်ကျမသက်ကိုဘာလုပ်ဖို့မေးရလဲဩဆရာဦးထိန်ဝင်းမှာဒီလောက်ကြီးကြီးမားမားသားသမီးရှိတယ်လို့မထင်ခဲ့မိလို့ပါကျမသက်16နှစ်ရှိပြီ16နှစ်ဆိုတော့အပေါင်းကြီးငယ်သေးတာပဲကျွန်တော်ထက်9နှစ်တောင်ငယ်တယ်ကျွန်တော်က25နှစ်ဒါပေမဲ့အသက်ကအရေးမကြီးပါဘူးလေအသက်လိုက်ညံအောင်နောက်ကဖွင့်ဖြိုးရင့်တန်ဖို့အရေးကြီးတာခုခေတ်ကလေးတွေဟာလူကောင်နဲ့အသက်ကြီးထွားသလောက်စိတ်ဓာတ်ကမဖွင့်ဖြိုးဘူးဆရာဦးထိန်ဝင်းဟာ16နှစ်သားလောက်ကတည်းကကာမတ်စ်ရဲ့အရင်ကျန်းတို့အနုမတိလောမရုပ်ဝါဒတို့စဖတ်နေပြီဟုတ်တယ်ဖေဖေအစာကိုတော်တော်ဖတ်နိုင်တဲ့လူတယောက်ပဲလက်ဝင်းသည်သူ့ဖေဖေအကြောင်းကိုပြောရမည်ဆိုရင်မျက်လုံးများတောက်ပ၍လာလေရှိလေသည်ထိုသူကဆက်၍ဖတ်သမအမျိုးစုံစာမျိုးစုံဖတ်တာဗစ်တာဟူဂိုရဲ့ဒုက္ခပေါင်း Last Mystery by Mark Twain ရဲ့နတ်ဘုံနဲ့ငရဲ Heaven and Helly Diskin ရဲ့ဝတ္ထုတွေ Tolstoy Thomas Hardy ရဲ့ဝတ္ထုတွေကိုအတော်များများလဲအသက်20မကျော်တက်ခင်ကဖတ်ခဲ့ဘူးလေခုထိဒီစာတွေကိုကိုးကားနိုင်တော့မဲဒါပေမဲ့ဟိုတုန်းကဆရာအရွယ်ခုခေတ်လူငယ်တွေကတော့ဒိဗယ်မရှိလမ်းတလားနေတယ်သူတို့ရှာဖွေဖတ်နေတဲ့စာအုပ်တွေဟာလိန်စာအုပ်နဲ့စိတ်ကူးရင်ချစ်ဝတ္ထုတွေပဲ
ဖေဖေကကျမတို့မောင်နှမကိုတောင်စာဖတ်ဖို့အမြဲနှိုးဆော်တယ်။ခုကျမဖတ်ဖို့တဲ့ဖေဖေရွေးပေးထားတဲ့စာအုပ်တွေမနှဲဘူး။ရဲဘော်သုံးချိတ်၊သခင်ထွန်းအုပ်ရဲ့ကျွန်ုပ်ဤစွန်စားခန်း၊မစ္စတာမောင်မိုင်းရဲ့ဒေါင်းနီကာ၊မိလိန်ဒ၊ဘိန်ဗလာရှောက်ထုံ၊မော်ရစ်ကောလစ်ရဲ့စန္ဒမာလာ၊ကောလင်းရဲ့တွေ့ကြုံများ၊ဒေါ်မာပြန်ထားတာတွေလေ။အိုးအများကြီးပဲကျမစီရင်တဲ့ကိုယူထားရတယ်။ဖတ်ကောဖဲ့ရဲ့လား။ကျမဟိုပါများအောင်မေ့နေတယ်လဲဖတ်တာပေါ့ရှင့်ဒီຫນွေမှာကျမစာအုပ်16အုပ်တောင်ပြီးရယ်ကျွန်တော်ကစေတနာနဲ့ပြောတာပါဆရာဟာသူ့သားသမီးကိုတိတ်တော်စေချင်တာကျောင်းပညာသာမဟုတ်ဘူးဗျသူ့ကလေးတွေဟာ all round developments ဘက်ဘက်ကပြည့်စုံတိုးတက်ဖွံ့ဖြိုးမှုရှိရမတဲ့ဗျညာနာကာယမိတ်တစိတ်ဓာတ်အားလုံးရင့်တန်နေစေရမယ်တဲ့ကျွန်တော်စိတ်ထဲမှာတော့ဆရာသားသမီးတွေကိုဆရာလိုတော်စေချင်တာပဲကျမကလည်းတော်အောင်ကြိုးစားနေရပဲမိနစ်နာရီရွေတိုင်းရွေတိုင်းအလဟတ်သက်အချိန်မကုန်စေရဘူးလို့ဖေဖေကမှားသွားတယ်ရုပ်စွာအစုံရုပ်ရှင်ပျော်ပွဲကြည့်တာတော့ပျော်သဘောထက်ပညာမျက်စိနဲ့ကြည့်ရမတဲ့ကျမလည်းဖေဖေပုံစံအတိုင်းလိုက်နိုင်ဖို့ကိုအထူးတတိထားတယ်ဒီလိုကြားရတာဝမ်းသာပါတယ်ဗျာခင်ဗျားမမေကိုယ်တိုင်ကလည်းအတော်ရည်ချင်းပြည့်စုံတဲ့မိန်းမပါပဲသူ့မှာတာမန်မိန်းမစားတွေထက်တာလွန်တဲ့အစွမ်းတက်သည့်တွေရှိရလို့ဆရာကပြောဘူးတယ်ဟုတ်ကဲ့ရှင်မမေကဂျပန်တော်လန်ရေးတုန်းကတနက်ကင်တိုက်ခဲ့တာတဲ့ပြီးတော့ဖေဖေနဲ့အတူအင်ဂျင်မြိုင်ပုံနှိပ်လုပ်ငန်းပုံနှိပ်တိုက်လုပ်ငန်းကိုဦးစီးပြီးလှုပ်လာခဲ့တာတဲ့အာယုံဦးသတင်းစာအခုထိထွက်နိုင်နေရလဲကျမရဲ့မမေကြောင့်ပဲဟုတ်ပါတယ်ဆရာကတော်ဟာအခုထိယောက်ျားကြီးတယောက်လိုမမမမတ်နဲ့ဦးဆောင်နေလို့အာယုံဦးသတင်းစာဟာအသက်ရှင်နေရတာပါဗျာဒါထက်လက်ဝင်ဒီမှာကြည့်ပါအောင်ကျွန်တော်စီရတဲ့စာအုပ်တွေကောင်းရဲ့လားလို့ကောင်းပါတယ်ကြည်ကောကျင်နေရဲ့လားကျင်နေပါတယ်လက်ဝင်စကားဆုံးလင်ဆုံးခြင်းယုံဆိုထိုသူသည်လက်ဝင်အပမထွက်ခွာသွားလေသည်ထိုသူမှာဘာမပြောညာမပြောနှင့်စာကြည့်ခန်းထဲမှထွက်ခွာသွားကတခါတည်းပြန်သွားဟန်တူသည်လက်ဝင်အားလောကုပ်ပညာနှုတ်ဆက်လောကုပ်ပညာနှုတ်ဆက်ခြင်းမပြုဘဲထွက်သွားခြင်းဖြစ်သည်အိုးဘလို့လူပါလဲလက်ဝင်းသည်တိတ်တဆိတ်ငြင်းညူ၍ကြံရစ်ခဲ့လေသည်ညချိန်ရောက်သည့်တိုင်အောင်လက်ဝင်းသည်ထိုလူထူးလူဆန်းအကြောင်းကိုတွေးနေမိသည်ထိုလူနှင့်တန်ကြာအောင်စကားဖောင်ဖွဲ့ပြောလိုက်မိတော်လဲထိုသူကိုဘယ်သူဘဝမှန်းမသိလိုက်ရပေသူသည်လက်ဝင်းအဖေဦးထင်ဝင်းအားဆရာဟုတရိုတတိခေါ်ပြီးမမေကိုလည်းဆရာကတော်ဟုခေါ်၏ဖေဖေနှင့်မမေကိုအတော်ကြည်ညိုလေးစားဟန်ရှိသည်ပြီးနောက်ဖေအမေနှင့်ပတ်သက်ပြီးသူတို့သားသမီးကိုလည်းအတော်ပင်စိတ်ဝင်စားဟန်ပြသည်သူ၏အစဉ်ပြင်ကတာနာသောစာကြည့်ခန်းနှင့်မလိုက်အောင်ပင်နှုတ်လေသည်ဟောင်းနှွမ်းနေသောပင်နီတိုက်ပုံအင်းကြီးချီလုံးကြီးနှင့်သူ၏ရုပ်ရည်ကတော့တနာကမာအရက်၅ပေ9လက်မခန့်မနှိမ်မမြင့်တွယ်နွဲ့သောကိုဟန်ရှိသည်သို့သောခိုင်မာသောလေတိုင်းကျဲ့ပြန့်သောပခုံးကယောက်ျားတို့၏ဥပဒိယုတ်ပီးသားသည်အသားအနှဲငယ်ညိုတီအောင်ရောင်ရှိတော်လဲသူ၏အသားမှာကြည်လင်ဝင်းပါသည်ကျမ်းမှာတန့်စင်ဟန်ရှိသည်ကျဲသောနဖူးပါရကားသောနရွက်များအထူးပင်ကြည်လင်၍စူးရှတောက်ပြောင်သောမျက်လုံးများကသူ၏ထူးခြားသောရုပ်ရည်လက္ခဏာပင်သည်သူ၏မျက်လုံးတငယ်လှုပ်ရှားမှုမှလှင်မြန်၏သူ၏အကြည့်မှဖြက်လက်သည်ညှင့်မာသောနှာသည်နှင့်မိမ့်မများလိုသဘာဝနီထွေးသောနှုတ်ခမ်းရှိသည်သူ၏အဝတ်များနှုတ်နှင့်မိမိန်ကဘိုကေဆန်းစများမှလည်းဖြူဖျဲကောင်းမွန်စွာဖြည့်တင်ထားဟန်မတူတို့နှင့်ပင်ဤသားနာသောစာကြည့်ခန်းစာအုပ်စဉ်မှဘိုဒင်းရေးသားသောဘောဂဗေဒစစ်တန်းစာအုပ်ထူကြီးကိုတဲတဲမဲမဲဖတ်နေသည်စကားပြောတော့မပြောပြောမိပြောတော့လည်းရေပတ်မုံအောင်ပြောတော့သည်သူ၏စကားများကိုနားထောင်ရသည်မှတော်တော်ပင်ကန့်လန့်နိုင်သည်ရိုင်းနေဆိုတာဘာကိုပြောတာလဲသူဤ ग्वा ကြကြအမေလူတစ်ဖက်သားကိုစိတ်နှောက်ယှက်ဖြစ်စေတဲ့လူကရိုင်းတဲ့သူပဲမဟုတ်လားခမည်းကျွန်တော်ကိုနှောက်ယှက်ပေးနေပြီထို့ပြင်ခမည်းဘက်ကကျွန်တော်ကိုရိုင်းနေဆိုတာလဲဝန်ခံပေါ့ဗျာရှိပါစေလေမိမဆိုတာဝန်ခံမှုလွန်ဝင်လေးတဲ့တတဝါပဲစတော့သူဤထင်မိထင်ရစကားလုံးများအော်လက်ဝင်းနဲ့လားတော်တော်ချစ်ဖို့ကောင်းတဲ့နာမည်ပဲလူကလည်းချစ်ဖို့ကောင်းတာပဲလေဟူသောစကားတို့ကိုအမှတ်ရနေမိသည်လူလဲချစ်ဖို့ကောင်းတာပဲလေဟ
ဟူသောလူပြိုလူရွယ်ကတစိမ့်မင်းကလေးကိုမပြောအပ်သည့်စကားကိုပင်လွယ်လွယ်ကူကူပြောချခဲ့လေသည်ပြီးတော့သူ့မျက်နှာထားကတည်တည်ပင်သူကဘာကိုမှအမှုမထားဟန်အမှုထားဟန်မတူပေပဝင်းကျင်ကိုလည်းဂူးမဆိုင်ဘလို့လူစားပင်နီသူပြောချင်ရများကိုစွတ်ပြောခဲ့ပြီးသူ့ကိုယ်သူဘယ်သူဘဝဆိုတာပင်ထုတ်ဖော်ပြောမသွားခဲ့ပေလက်ဝင်းကမေးဖို့တတိမြာတိတိုင်အောင်ကျွန်တော်ဟာဘယ်သူဘဝပါဟုပြောထွက်သွားဖို့တင့်သည်ဟုထင်သည်အခုတော့လက်ဝင်းအားစကားပြောနေရမှကျွန်တော်ကိုပြန်ခွင့်ပြုပါအောင်ဗျာဟူသောနှုတ်ဆက်စကားကိုပင်ပြောသွားဖို့မရပဲဘုံးဆိုပြန်သွားခဲ့လေသည်လက်ဝင်းသည်သူမေမေအားထိုလူထုလူဆန်းအကြောင်းပြောပြရန်အခွင့်အရေးကိုသာစောင့်မျှော်နေသည်မေတ္တကမအားမေတ္တမအားလက်လျင်လက်ဝင်းသည်အနာမကက်ရဲပြီမေတ္တသည်ဇပွဲငယ်တစ်ခုပေါ်တွင်ခေါင်းမဖော်ဘဲစာရေးနေသည်သတင်းစာကောင်းကြီးရေးနေဟန်ရှိလေသည်ညအမိရေးရသည့်အတွက်ဇက်တိုက်ရေးနေသည်အောက်ထက်တွင်ကားမောင်းသူကိုဆန်သည်တဝါဝါနှင့်တန်းရင်စောင့်နေရှာသည်ခါတိုင်းတော့ဒီလောက်ကြာအောင်စောင့်ရလိမ့်မရှိမေတ္တကိုယ်တိုင်တိုက်သို့သွားရင်ရေးခဲ့သည်သာဖြစ်သည်လက်ဝင်းသည်သူ့မေမေမေတ္တအားစောင့်ရင်းပင်စာဖက်နေရာမှစာအုပ်ရင်ဘတ်ပေါ်တင်ပြီးတရှူးရှူးနှင့်အိမ်မောကျသွားတော်သည်ဟုတ်ကဲ့ပါရှင်စာအုပ်လေးကိုဒီမှာပဲခਿੱတခဏရပ်နားလိုက်ပါမယ်နော်နားဆင်အားပေးခဲ့ကြသူအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ရှင်ကျမ်းမာပေးခင်ကြပါစေနောက်ထပ်ပိုင်းဆက်လေးတွေမှာပြန်လည်ဆုံတွေ့ကြပါမယ်ရှင်